ခန်းတစ်စီးချင်းထိုးသူများသူ့အမိကပင်ပေါင်းနိုင်သူဟုအတိတ်ပဲရနေခက်ကြမ်းကြမ်းခက်ရန်ရန်သူ့အပြုမှုများကိုအတုခိုးလိုစိတ်မရှိတော့လဲစိတ်ထဲကကြဲ့၍သဘောကျနေမိသည်ပို၍သဘောကျသွားမိသည်မှာပြဿနာကိုသူရင်ဆိုင်လိုက်ပုံမဖြစ်အဲ့ဒါဝိဇယမင်းသားပဲကွာလှုပ်လိုက်စမ်းအောပါပေးမိမဟာဝင်ထဲမှာသူအကြောင်းပါသည်စလေဥပုံညာကပြဆက်ရေးပြလိုက်တော့သူ့ရုပ်တွင်ပိုကြွလာသည်သူပြောပုံဆိုပုံသူ့သဘောထားတွေကိုလက်ခုပ်တီးမိသည်ဝိဇယမင်းသားသည်အဘယ်လိုလူစားပေနည်းသူသည်ဘရင်သားတော်ဖြစ်သည်ဒါပေမဲ့အခြားသောဘရင်သားတော်တွေအတော်များများမှလိုလက်ကတူပြီးသွားသာရတပညာတွေတင်တိုင်းပြည်ပြန်အိမ်ရှိဥပယတာဖြစ်တင်ရတော်ရဘရင်ကြီးနှက်ရွာဆန်တော့ဌီနှံပလင်တက်တိုင်းသူပြည်သားများကိုရင်ဝယ်သားခဲ့သို့အုတ်ချုပ်လေတည်းမဟုတ်ချေဝိဇယမင်းသားသည်အရွယ်ရောက်လာသောအခါကြေးကျွန်သင်ပင်900တို့ကိုခေါင်းဆောင်လျက်ပြည်သားပြည်သူတို့ကိုနှိပ်စက်ခြင်းလူရက်ခြင်းအနိုင်အထက်ပြုခြင်းစသည်ဖြင့်ပြူမူပြီးတဲ့ဆရာလို့သူကစိုးပြနေမှာတော့နောက်လိုက်တပည့်တွေကလည်းဆရာချီရနင်းကလူစွာလောက်ကြပါလျော်ဒီသူတို့မခံနိုင်ဘရင်ကြီးကိုတိုင်ကြတော့သည်ဘရင်ကြီးကသားဝိဇယကိုခေါ်ပြီးဆုံးမတယ်ကောင်းစွာကြင်ကြံနေထိုင်ဖို့ဥပရာဇာတပါးလိုအုပ်ချုပ်ဖို့စသည်ဖြင့်ဝိဇယမင်းသားနားမထောင်ပါစိုးမြဲစိုးခဲ့၏အကျဉ်းချင်းဖြစ်လာသောအခါဘရင်ကြီးမနေတာတော့ပါကြောသားရင်သားမခွဲခြားရဆိုသည်မဟုတ်လားတားတော်ဝိဇယကိုပရိသတ်ဘိုးဘုံအလယ်မှာစစ်ဆေးရတော်သည်ဤသူတွေကဆွဲချက်တင်သည်ဥမတ်တွေကထောက်ခံသည်ဘရင်ကြီးကကဲမင်းဘာပြောချင်နေသလဲဟုမေးသည်ဝိဇယပြန်လျှောက်တင်ပုံမှာတားတော်ဆိုးပါတယ်ဒါပေမဲ့အဲ့ဒီစိုးသွန်းတဲ့အမှုတစ်ထောင်လောက်ပြုမှအခုလောက်သာသူတို့တွေတင်ကြတယ်ဘရင်သားစိုးတာကိုထိန်ချန်လျှော့ပေါ်တဲ့အတွက်ဒီမူးကြီးမက်ကြီးတွေမှာအပြစ်ရှိပါတယ်ပိုင်တကွာဟုစိတ်ထဲကချီးကျူးလိုက်မိပါတယ်နိုင်ရင်ပြန်မှာမူးကြီးမက်ကြီးတွေညနာဘလို့ဖြစ်သွားကြမလဲမြင်အောင်မိဇက်လန်းကဤမြတ်မကသေးပါဘရင်ကြီးကလည်းနေနေရရမဟုတ်ပေပဲချင်းသေးကြီးကိုတက်၍မင်းဖြစ်လာသူတီဟပါဟုတ်တိုင်းပြည်နှင့်ချိန်ဆက်နှိုင်းရှင်သောကသာတော်ဘာတော်မငှက်ညာနိုင်တက်စီအမိန့်ချလိုက်ဤတွင်မိဘရားကြီးအပူမီတောက်လောင်တော်သည်သာအရင်ဖြစ်၍တက်စီအမိန့်မချတဲ့မှာကြောင့်တောင်းပန်ရှာပြီဝိဇယမင်းသားသည်တင်းမာနေသောခမဲတော်ငူကျွေးနေသောမဲတော်နှင့်အရေးအခြေကြည့်နေသောမူးမက်ပူပါပြိတ္တများကိုကြည့်ကစကားတခွန်းဆိုသည်ဆလီဥပုံညာကဝိဇယမင်းသား၏စကားကိုဤသို့ရေးပြပါသည်မဲမဲကြက်တည်းရေးတားဖုံးဝင်မှာမသေးမီကတိုင်းပြည်တယူတဝေထိုးအောင်ဆိုးလိုက်ရမှလာလာကြီးတည်ဝင့်ပါတော့တယ်တရဝထုံးစံတစ်တန်တန်တွင်နှစ်တန်တည်မြဲမဟုတ်ပါလှုပ်လိုက်ကွဝိဇယတဝေထိုးအောင်ဆိုးပြီးမှတော့လာလာကြီးတည်ဝင့်တဲ့ဘဝမှာနှခါတည်ရုပ်မရှိပါဘူးလို့တောင်ပြောလိုက်သေးဒါကသူရဲကောင်းကြီးတွေပြောလိပြောထားရှိသည့်စကားမျိုးဝိဇယမင်းသားဟာသူ့အပြစ်သူရဲရဲကြီးရင်ကော့ခံရမှာသားတော်မှားပါပြီအမားကိုအသက်ဖြင့်ပေးဆက်ပါတော့မည်ဟုအောက်ကျုပ်မပြောနောင်နှံ့မယူသူကပဲသူရဲကောင်းစကားဆိုလိုက်သေး၏ဆက်ပြောပါသေးသည်တရစ်ပတ်ပတ်ဖြစ်တက်ပြက်ပြန်လံကတော်လောကဓာတ်မှာကံနှင့်ကတ္တာဤတရားများကိုသားတော်ရွှေစင်အစဉ်အစဉ်မုန်းဒီဟင်းကဲ့သို့ကွင်းကွင်းကြီးထင်လွန်းလို့ပူပင်တော့ကမရှိပါလံကတော်လောကဓာတ်မှာစာဖတ်သူမိတ်ဆွေတို့
မိတို့ခံစားရတယ်လည်းမသိပါကျွန်တော်အဖို့မှာတော့ဝိဇိယမင်းသားဤစကားတွေထဲမှာဤစကားလုံးကိုဘဝင်အတော်တွေ့သွားပါသည်လောကဒဏ်ကိုလန်ကြောဟုသူစကားလိန်ပြုပြောင်းပြန်ဆိုလိုက်ခြင်းကပင်မဖြုံရေးချမဖြုံဟူသောအတိတ်ပဲနေလားဟဲ့လောကဒဏ်ဟာဟာလောကဒဏ်တော့လန်ကြောပေါ့ကွာဝိဇိယမင်းသားသည်တက်စီအမိန့်ကိုတို့နဲ့စစ်မျက်နှာဖွင့်လိုက်စိန်ခေါ်လိုက်ပြည့်ရည်ပြုတ်လိုက်ဝိဇိယဤစီချင်းထိုးပွဲလှုပ်ရဲရင်ခံရတဲ့ဟေ့ဟုရိုးရိုးမပြောပဲကြွေးကြော်ညာတန်ပြေးလိုက်သေးသည်ဥပုံညာရေးမှရေးချက်လေချင်းဝိဇိယမင်းသားဤဤစိန်ခေါ်တန်နဲ့စီချင်းထိုးပွဲကိုကျွန်တော်ကြိုက်ခဲ့ပါဒါဟာယောက်ျားတို့ထားအပ်တဲ့တတ္တိဟုလည်းမြင်သည်အမေမင်းဟုညီထုမငုံယုံတင်မကကဲနှင့်ကတားဒီတရားများကိုသားတော်ရွှေစင်အစင်စင်မုန်းဒီဟင်းကဲ့သို့ကွင်းကွင်းကြီးထင်လွန်းလို့ဟု၍သူခံယူချက်ကိုပါတင်ပြလိုက်သေးသည်ကဲနှင့်ကတားသရမာတင်ခဲ့ရသည်ကကံဆိုတာအပြုတ်ခံရသူကတားဆိုတာပြုတ်သူဝါစကကပြုတ်ခြင်းဒီတော့ဝိဇယလိုပင်ကိုပါနားလေလိုက်ဤအရင်အရင်ဆိုးခဲ့တီခဲ့ရမ်းငယ်တုန်းကဝိဇယသည်ကတားယခုတက်စီအမိန့်ဖြင့်အသက်ခံရတော့မြည်ကံဘာဖြစ်သေးလဲလောကကြီးမှာကိုဟာကတားလည်းဖြစ်နိုင်တော့ပဲကံလည်းဖြစ်နိုင်တာပဲကိုကပြုတ်သူဖြစ်ခဲ့တယ်လို့အပြုတ်ခံရသူလည်းဖြစ်ရမှာပဲဒီတရားဝိဇယမင်းသားစိတ်မှာထင်မြင်ပေါ်ပေါက်လာသည်ကလည်းမုန်းဒီဟင်းလိုအကွင်းအကွင်းကြီးပါပဲတဲ့သူဖြစ်ရင်နဲ့ပေဖြစ်ရင်ခံပေါ့ဒါလောကသဘောပဲလူငယ်စိတ်ဖြင့်ကျွန်တော်တို့ကြိုက်ခဲ့သည်ဝိဇယမင်းသားသည်ဟီးရိုးဖြစ်ခဲ့ဤသို့သောကိုယ့်အကြိုက်ကိုကိုယ်စစ်ဆေးလာမိပါသည်စာဖတ်သူမိတ်ဆွေမိတို့ထင်ပါသည်ကျွန်တော်တွေးမိတာကိုနည်းနည်းပြောပြခြင်းပါပြီ။လံကြောလောကဒဏ်ကံနှင့်ကတ္တာဒီတရားများကိုဘုံဒီဟင်းကဲ့သို့ကွင်းကွင်းကြီးထင်လွန်းလို့ဒီစကားလုံးတွေကိုစလေဥပုံညရေးခဲ့ခြင်းဖြစ်ပြီးဝိဇိယဤနှုတ်ပါဇက်မှတဆင့်ဥပုံညဝင်ပြောခဲ့ခြင်းဖြစ်ပြီးဥပုံညသည်စကားလုံးပြောင်းသူမဟုတ်လား။သူ့စကားလုံးများဤအချင်းအချောက်အဟိန်အဟောက်များစွာတို့သည်ဖန်ဆာညွတ်ယူနိုင်စွမ်းကြီးမားလာစွာ၏ကျွန်တော်တွေးမိပါသည်ဝိဇိယမင်းသား၏စကားလုံးဥပုံညာ၏စကားလုံးများကိုကြိုက်တာလားဝိဇိယမင်းသား၏အတွေးခေါ်ခံယူချက်ဥပုံညာ၏အတွေးအခေါ်ခံယူချက်ကိုကြိုက်တာလားစကားနောက်တရားပါမပါကျွန်တော်စဉ်းစားရပြီဒီနေရာကနေပြီးဆွေးဆွေးနေတဲ့သွေးနဲ့ကျုပ်ရဲရဲကြီးဂရိပေးလိုက်တယ်ကျုပ်မဟုတ်တာလို့ရင်ကျုပ်မို့လို့ဆိုပြီးအညာပါနဲ့ကြောတရားရင်းတရားတန်ခတ်ပြီးမြန်ရက်ကိုနှင်ပစ်လိုက်ကြပါလို့ရဲရဲကြီးအံ့နံလိုက်ပါလေခမညာဖြောင်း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 လက်ခုတ်တံမြအဲ့ဒီလိုဘလန့်ကြထလက်ခုတ်တီးလက်ခေါက်မှုတ်လိုက်တာမျိုးတွေကျွန်တော်တို့လှုပ်ဖူးခဲ့ကြတယ်နားထောင်သူဤတက်ကြွမှုတက်ခံကြွေးကြော်သူဤထက်တန်မှုပြီးတော့အာဖာတရကြက်တီးထဝယ်စကလုံးများကြောင့်ကိုကပင်မတီးလဲရပဲလက်ခုတ်တန်တွေသူ့ဖာထာသူဖြောင်းဖြောင်းဖြစ်သွားသည်အခုကောဝိဇယမင်းသားကိုဒီလိုကြိုက်သွားတာလားကြိုက်လို့သာကြိုက်လိုက်ရတော့လေရင်ထဲမတင်မကြကြီးဖြစ်နေ၏ဓာတ်ခနဲပြန်ပတ်လိုက်တာကိုတော့အကြိုက်ပါသို့တော့ဝိဇယဘာလုပ်ခဲ့တယ်ပုတ်စုကြီးဖွဲ့ပြီးရန်ကားခဲ့သည်ဒီအဖြစ်ကြောင့်တက်စီအမိန့်ချတော့သူကပဲလန်ကြောလုပစ်လိုက်သည်ဝိဇယမင်းသားတကယ်ပဲဒီလိုပြောမပြောတော့မသိစလီဥပုံညာကတော့ဝင်ပြောပစ်လိုက်၏ဒါဆိုဒါဟာစလီဥပုံညာရဲ့ခံယူချက်ဥပုံညာရဲ့အတွေးခေါ်ဥပုံညာရဲ့စကားလုံးပြောင်မြောက်မှု
ဘူးပုံညာဘာကိုစိတ်ချင်ပေါက်နေသနည်းတီဟာဘာဟုမင်းကြီးကိုဝိဇယနှုတ်နား၍ပြန်ပတ်သည်ထားပါတော့ဒါကဥပုံညာအပိုင်းစကလုံးပြောင်မြောက်မှုကြောင့်ကျွန်တော်ကြိုက်ချင်းဖြစ်သည်ဟူသောအဖြေကိုတွေ့လာရပါသည်ဝိဇယမင်းသား၏ခံယူချက်ကိုကျွန်တော်မကြိုက်နိုင်ကြောင်းတွေ့လာရပါသည်အကယ်၍တိုင်းကျိုးပြည်ကျိုးအများကျိုးကိုသူလှုပ်ဆောင်ခဲ့ပြီးမှမနာလိုသူမှုမတစု၏ချောက်တွန်းမှုကြောင့်အထင်လွဲခံရကတက်စီအမိန့်ချခံရပြီးသူဒီလိုလံကတော့ပြောလျင်ကျွန်တော်ယာနှုံးပြေဥလိုက်တဲလိုက်ကြိုက်နေပြီဖြစ်သည်အခုဒီလိုမဟုတ်သူစိုးလို့တက်စီအမိန့်ချခံရတာကိုစိုးတေပေအရွက်တိုက်အငေါ်တူးအချင်ပေါက်စိတ်ဖြင့်သူလံကတော့ချင်းဖြစ်တေးကြသွားပြီဝိဇယကိုကျွန်တော်ကြိုက်ခဲ့ခြင်းမှာအလန့်တကြားဖြင့်ဖြောင်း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 ထလက်ခုတ်တီးခဲ့မိခြင်းသာဖြစ်၏လောကနံအားဝိဇယမင်းသားစိန်ခေါ်စီးခြင်းထိုးလိုက်ပုံကိုကျွန်တော်မကြိုက်နိုင်တော့ပါဒါဟာလွဲမှားသောစိန်ခေါ်မှုဖြစ်၏ဝိဇယမင်းသားမှာဒီလိုစိန်ခေါ်ဖို့အခွင့်အရေးရှိကောင်းရှိမည်သို့တော်ဤစိန်ခေါ်ပွဲသည်မိုက်မဲသူတို့၏စိန်ခေါ်ပွဲတာဖြစ်သည်လောကဏံကိုဒီလိုစိတ်မခေါ်ရဝိဇယမင်းသားအသင်မားနေပြီဆရာကြီးဥပုံညခမည်းစကလုံးပျော်မြောက်အောင်ဖွင့်နိုင်သည့်အရေးချင်းကိုကျွန်ုပ်လေးစားပါ၏သို့တော်ဆရာကြီးအတွေးခေါ်ကိုကျွန်ုပ်လက်မခံနိုင်ပါအတွေးစားများစပွားသွားသည်ဝိဇယမင်းသား၏စိန်ခေါ်မှုနှင့်စီးခြင်းထိုးပွဲမျိုးကိုလက်မခံနိုင်လျင်ဘလို့စိန်ခေါ်မှုမျိုးစီးခြင်းထုတ်ပွဲမျိုးကိုသာကြိုက်နေသည်စတီရီယိုဆိုတော့တူဤအေးစီးရီကျွန်တော်တခုကိုတလောစီကမဂ္ဂဇင်းများတွင်တွေ့ခဲ့ရ၏လောကနံဆိုတဲ့ခန့်ညံ့ညံ့ငနေနဲ့စီးခြင်းထိုးဖို့စိတ်ဝင်စားစရာကြော်ညာကလေးအာမန်နဲ့တက်ကြွမှုကိုစောင့်ပေးတာပဲဟုတွေးကပြုံးမိပါသည်နင်လားဟဲ့လောကနံအနှစ်20အေးတပုတ်ဤကောင်းစဉ်စစ်ရှုံးပြင်းဘရုစ်သည်ပင့်ကူလေးတကောင်ဤထုံးကိုနှလုံးမူလျက်စစ်ပြန်တိုက်ရာတွင်အနံ့ရသွားခဲ့ပူ၏အများသုံးစကားတစ်ခုလည်းရှိသည်တိုင်းကြီးလေအောင်တောင်ကြီးဖွားအောင်ပလိုင်းနှင့်တောင်တို့သည်အခက်အခဲနှင့်အစိုးလောကဒဏ်ကိုရည်ညွှန်းသောစကားလေနှင့်ဖွားအောင်တို့တွတ်သွင်းပြစ်မိဟုသောလူသားဤကျုံဝါတန်နှစ်သက်လက်ခံပွဲအိဆာများပင်ဖြစ်ပါသည်သို့တော့ရင်ထဲမှာမတင်မကျဖြစ်နေ၏ကျုံဝါကျွေးကြော်သံများ၏နောက်ဖက်မှာဒေါသနှင့်တောကယောင်ကြီးတွေကိုတွေ့နေရသလိုလိုငါအနိုင်ယူဖြစ်မယ်ငါမရှုံးစေရဘူးဒင်းဟာငါရန်သူပဲတိုက်ပွဲပျော်ဟိဒင်းကိုငါခြေမုံးမယ်အောင်မြင်မှုတရဟူဟာငါဥကောင်းထက်ကိုပဲရောက်စေရမယ်ဒင်းကိုငါခြေတော့နဲ့နင်းပြင်မယ်အာမန်များတံတွေကိုအရှိန်ပြင်းစွာထုတ်လွတ်ပြေးလိုက်တော်လေးညူသည်ဒေါသဖြင့်တုန်ခါနေတဖန်တုံဒီတပွဲမှာတော့ငါရှုံးလို့မဖြစ်တော့ဘူးငါရှုံးရင်ငါပြက်စီးတော့မှာမဟုတ်ချဖြစ်တယ်ငါဖြစ်တည်ရှင်တန်မှုဟာလုံးဝချုပ်ငိမ့်သွားတော့မှာဒင်းကငါဥကောင်းပေါ်ဖိနှင်းတော့မှာတောကဤတောင်းဆိုတယ်များကဘာကျော်စကားတခွန်းကိုတတိယမိပြန်ငါဥကောင်းသည်တွေးချင်းချင်းနီစီတော့ဥကညွတ်လိမ့်မည်မဟုတ်ဤစကားနှင့်နင်လားဟဲ့လောကဒဏ်တို့သည်ဒီဂရီချင်းမတူပါလေဝိဇယမင်းသားစတီရီယိုအစိုးတော်ကင်းဘရူးနပိုလီယံအားနှင့်မန်နှင့်ကျွေးကြော်သံများကိုအဘာဝအလျောက်နစ်တက်နေသည့်အထက်ကအဝင်မကျဖြစ်နေ၏ပါကြောင့်နီ